မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးသူရဖြစ်မျှဝေပေးချင်တာကတော့ကားရဲ့ brake စနစ်မှာအသုံးပြုတဲ့ brake စီရဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးသူရဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်ကားရဲ့ brake စနစ်မှာ hydraulic စနစ်ကိုအသုံးပြုတာပဲဖြစ်ပါတယ် hydraulic စနစ်မှာ hydraulic စီဖြစ် brake စီကိုအသုံးပြုကြတာပဲဖြစ်ပါတယ် brake စီကိုအချိန်ကာလကြာကြီးအသုံးပြုပြီးတော့မလဲတဲ့အခါမှာပြစ်ချက်တွေအများကြီးပဲကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာကတော့ brake စီကိုအချိန်ကာလကြာကြီးမလဲတဲ့အခါမှာကြုံတွေ့နိုင်တဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့ဘူးသူရဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ်ပထမအဆုံးအနေနဲ့ကားရဲ့ hydraulic စနစ် brake စနစ်ကိုမိတ်ဆွေတို့ကိုဘူးသူရဖြစ်ရှင်းပြပေးချင်ပါတယ်ဒီနေရာကတော့ master cylinder ပဲဖြစ်ပါတယ်ဒီနေရာကတော့ brake စီကန်ပဲဖြစ်ပါတယ်ဒီနေရာကတော့ brake pedal ပဲဖြစ်ပါတယ်ဒါကတော့ကားဘိန်း၄ဘိန်းပဲဖြစ်ပါတယ်ဒါကတော့ disc brake စနစ်ပါဒါကတော့ drum brake စနစ်ပဲဖြစ်ပါတယ်brake pedal ကိုနင်းလိုက်တဲ့အခါမှာ master cylinder ကနေပြီးတော့ brake စီရဲ့ PR ကိုသက်ဆိုင်ရာ line သီးသီးကိုခွဲဝေပေးတာပဲဖြစ်ပါတယ်ခွဲဝေပေးပြီးတော့ brake ကိုဖမ်းစီတာပဲဖြစ်ပါတယ်ကားရဲ့ brake စနစ်မှာအသုံးပြုတဲ့ brake စီမှာဆိုရင်တော့ DOT2 DOT3 DOT4 DOT4.1 DOT5 DOT5.1 အစားရှိသည့်ဖြင့် DOT နံပါတ်တွေနဲ့သတ်မှတ်ပြီးတော့အသုံးပြုတာပဲဖြစ်ပါတယ်အသုံးပြုရမယ့် DOT နံပါတ်ကိုလည်း brake စီရဲ့အဖုံးမှာရှင်းရှင်းလင်းလင်းရေးထားတာပဲဖြစ်ပါတယ်ဒါကတော့ brake စီရဲ့အဖုံးပဲဖြစ်ပါတယ်ဒီနေရာမှာဆိုရင်တော့ DOT3 or DOT4 လို့ရေးထားတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးရေးထားတယ်ဆိုရင်တော့ DOT3 သို့မဟုတ် DOT4 ကိုအသုံးပြုနိုင်တာပဲဖြစ်ပါတယ် DOT ဆိုတာကတော့ Department of Transportation ဆိုတဲ့အဖွဲ့အစည်းပဲဖြစ်ပါတယ်အဲ့ဒီအဖွဲ့အစည်းကနေပြီးတော့ brake စီရဲ့အရေးသွေးကိုသတ်မှတ်ပေးတာပဲဖြစ်ပါတယ် DOT ရဲ့နံပါတ်မြင့်လာလေလေ brake စီရဲ့အရေးသွေးကလည်းမြင့်လာလေလေပဲဖြစ်ပါတယ်ဒါကတော့ DOT3 ပဲဖြစ်ပါတယ်ဒါကတော့ DOT4 ပါဒါကတော့ DOT5 ပဲဖြစ်ပါတယ် DOT5 ကတော့ပြိုင်ကားတွေမှာအများဆုံးအသုံးပြုကြတာပဲဖြစ်ပါတယ် DOT4 ကတော့နောက်ပိုင်း model မြင့်ကားတွေမှာအသုံးပြုလာကြတာပဲဖြစ်ပါတယ်တော်တော်များများကားတွေကတော့ DOT3 ကိုအသုံးပြုကြတာပဲဖြစ်ပါတယ် DOT2 ကတော့အသုံးပြုတာသိပြီးတော့မတွေ့ရတော့ပါဘူးအနှိမ်ဆုံးကတော့ DOT3 လောက်ကိုအသုံးပြုကြတာပဲဖြစ်ပါတယ် high speed နဲ့အသုံးပြုတဲ့ကားတွေ high speed နဲ့မောင်းရတဲ့ကားတွေမှာဆိုရင်တော့brake ဖမ်းတဲ့အခါမှာ brake ကထွက်လာတဲ့အပူကလည်းပို့ပြီးတော့မြင့်တယ်အဲဒါကြောင့်မို့ DOT5 ကိုအသုံးပြုကြတာပဲဖြစ်ပါတယ် DOT မြင့်လာလေလေ brake စီရဲ့ boiling point ကလည်းမြင့်တက်လာလေလေပဲဖြစ်ပါတယ် boiling point မြင့်တာဖြစ်တဲ့အတွက်ကိုပြိုင်ကားတွေမှာ high speed နဲ့မောင်းတဲ့အခါမှာ brake ဖမ်းတယ်ဆိုရင် brake ကထွက်လာတဲ့အပူကလည်းမြင့်တယ်တကယ်လို့ boiling point မမြင့်ဘူးဆိုလို့ရှိရင် brake စီကစူပွက်မယ်စူပွက်တဲ့အခါမှာလေခိုးတဲ့ပြဿနာဖြစ်ပြီးတော့ brake short တဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ high speed နဲ့မောင်းတဲ့ကားတွေမှာပြိုင်ကားလိုမောင်းတဲ့ကားတွေမှာဆိုလို့ရှိရင်တော့ DOT3 ကိုအသုံးမပြုဘဲနဲ့ DOT4 သို့မဟုတ်အမြင့်ဆုံးဖြစ်တဲ့ DOT5 တွေကိုသာအသုံးပြုသင့်တာပဲဖြစ်ပါတယ်ဒါကတော့ brake စီကိုဖြည့်တာပဲဖြစ်ပါတယ်ကားရဲ့ brake စီကသတ်မှတ်ထားတဲ့ level ရှိပါတယ် maximum နဲ့ minimum အတွင်းထဲမှာရောက်ရှိနေရမှာပဲဖြစ်ပါတယ် brake လွှတ်ထားတဲ့အချိန်မှာ brake စီရဲ့ပမာဏက maximum နဲ့ minimum အတွင်းမှာရှိနေရမှာပဲဖြစ်ပါတယ်ဒါကတော့ brake စီကန်ပဲဖြစ်ပါတယ်ဒါကတော့ brake စီဘူးပဲဖြစ်ပါတယ်သတ်မှတ်ထားတဲ့ level အတွင်းကိုမှီအောင်ဖြည့်ပေးရမှာပဲဖြစ်ပါတယ်ဒါကတော့ brake စီကိုပမာဏများများဖြည့်တာနဲ့ brake စီနည်းတဲ့ပြစ်ချက်တွေပဲဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင်တော့ brake စီက maximum နဲ့ minimum အတွင်းထဲမှာရောက်နေရမှာပဲဖြစ်ပါတယ်သူရဲ့ level က maximum နဲ့ minimum အတွင်းထဲမှာရောက်နေတယ်ဆိုရင်အဆင်ပြေပါတယ်တကယ်လို့ maximum အထက်ကိုပို့ပြီးတော့ထည့်မိတဲ့အခါမှာ brake short တဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ brake pedal ကိုနင်းလိုက်တဲ့အခါမှာ brake ကိုဖမ်းမိတဲ့ brake ကထွက်လာတဲ့အပူကြောင့် brake စီကလည်းပူလာတယ် brake စီပူတဲ့အခါမှာ brake စီကလည်းပွာလာမှာပဲဖြစ်ပါတယ် brake စီရဲ့ပမာဏများလာမယ်အဲ့ဒီခါမှာ brake စီကလည်း brake စီကန်ထဲမှာများလာမှာပဲဖြစ်ပါတယ်တကယ်လို့မိတ်ဆွေအနေနဲ့ maximum အထက်ကိုထည့်ထားတယ်ဆိုရင် brake နင်းလိုက်တဲ့အခါမှာ brake စီပွာတာကြောင့် brake စီတွေရှန့်ကြတဲ့ပြဿနာတွေဒါမှမဟုတ်ရင် brake line ထဲမှာလေခိုတဲ့ပြဿနာတွေကိုကြုံတွေ့ရပြီးတော့ brake က overheat ဖြစ်မယ်အဲ့ဒီခါမှာ brake short တဲ့ပြဿနာတွေကိုလည်းကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ brake စီကိုသတ်မှတ်တဲ့ပမာဏထက်ပိုပြီးတော့မထည့်သင့်ပါဘူးတကယ်လို့ brake စီတွေရှန့်ကြတဲ့အခါမှာလည်း brake စီထိတဲ့နေရာတွေကတန်ကြီးတက်စေနိုင်တာပဲဖြစ်ပါတယ်စေးသားတွေပေါ်ကိုကျတဲ့အခါမှာလည်းအဲ့ဒီစေးသားတွေကကွာကျစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ brake စီကျတဲ့နေရာဆိုရင်တော့ချက်ချင်းရေလောင်းပြီးတော့တန်ရှင်းပြုလုပ်ပေးရမှာပဲဖြစ်ပါတယ်တကယ်လို့ brake စီကိုသတ်မှတ်ထားတဲ့ level အပြည့်မထည့်ထားဘဲနဲ့ minimum အောက်ကျနေတယ်ဆိုလို့ရှိရင်လည်းအဆင်မပြေပါဘူး minimum အောက်ကျနေတယ်ဆိုလို့ရှိရင် brake line ထဲမှာ brake စီပမာဏမပြည့်တာကြောင့်လည်း brake short တဲ့ပြဿနာတွေ
brake ပေါက်တဲ့ပြဿနာတွေကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်တကယ်လို့ brake ရှည်ကိုသတ်မှတ်တဲ့ပမာဏတိုင်းထည့်ထားပြီးတော့မှ brake ရှည်ကလျော့သွားတယ် brake ရှည်က minimum အောက်ကိုကျသွားတယ်ဆိုရင်တော့တနေရာကယိုစိမ့်နေတာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ယိုစိမ့်တဲ့နေရာကိုချက်ချင်းပြုပြင်ပေးရမှာပဲဖြစ်ပါတယ် brake စနစ်ကလည်းကားရဲ့ safety အတွက်အရန်ကိုအရေးပါတာဖြစ်တဲ့အတွက်ကိုချက်ချင်းပြုပြင်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်နောက်တစ်ချက် use ရမှာကတော့ brake ရှည်ကိုဖြည့်ပြီးတာနဲ့ brake ရှည်ရဲ့အဖုံးကိုပြန်ပြီးတော့ပိတ်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်တကယ်လို့ brake ရှည်ရဲ့အဖုံးပွင့်နေတဲ့အခါမှာ moisture လို့ခေါ်တဲ့ရေငွေ့တွေက brake ရှည်အတွင်းထဲကိုဝင်တဲ့အခါမှာ brake ရှည်ရဲ့ boiling point ကလည်းကျသွားတယ် boiling point ကျတဲ့အခါမှာ brake ဖမ်းတဲ့အခါမှာ brake လေခိုတဲ့ပြဿနာတွေကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါကတော့ brake ရှည်တွေရဲ့ boiling point တွေပဲဖြစ်ပါတယ် brake ရှည် DOT3 ရဲ့ boiling point ကတော့205 degree Celsius ပဲဖြစ်ပါတယ် Fahrenheit နဲ့ဆိုရင်တော့401 degree Fahrenheit ဖြစ်ပါတယ် DOT4 ကတော့230 degree Celsius ဖြစ်ပါတယ် DOT5 ကတော့260 degree Celsius ဖြစ်ပါတယ် DOT5.1 ကတော့280 degree Celsius ဖြစ်ပါတယ်ဒါကြောင့်မို့အထက်မှာမိတ်ဆွေတို့ကိုရှင်းပြခဲ့သလို DOT နံပါတ်မြင့်လာလေသူ့ရဲ့ boiling point ကလည်းမြင့်လာလေပဲဖြစ်ပါတယ်တကယ်လို့ brake ရှည်တွေကိုရေပမာဏနည်းနည်းလေး moisture လေးဝင်သွားတယ်ဆိုတာနဲ့သူ့ရဲ့ boiling point ကချိုးကျသွားတာပဲဖြစ်ပါတယ် DOT3 ရဲ့ boiling point က140 degree Celsius ဖြစ်ပါတယ် DOT4 ရဲ့ boiling point ကတော့155 degree Celsius ဖြစ်ပါတယ် DOT5 ကတော့180 degree Celsius ဖြစ်ပြီးတော့ DOT5.1 ကတော့190 degree Celsius လောက်ပဲရှိတော့တာပဲဖြစ်ပါတယ်ဒါကြောင့်မို့သူ့ရဲ့ boiling point ကလုံးဝထိုးကျသွားတာဖြစ်တဲ့အတွက်ကို brake ရှည်တွေကိုရေခိုးရေငွေ့တွေဝင်တဲ့အခါမှာရေငွေ့တွေဝင်တဲ့အခါမှာ brake နင်းလိုက်တဲ့အခါမှာထွက်လာတဲ့အပူကြောင့် brake line ကလည်းစူပွက်လာတယ် brake ရှည်တွေကစူပွက်လာတယ်အဲ့ဒီအခါမှာလေခိုတဲ့ပြဿနာဖြစ်ပြီးတော့ brake နင်းလိုက်တဲ့အခါမှာ brake ရှော့တဲ့ပြစ်ချက်ကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ် brake ရှော့ပြီးတော့ brake မမိတဲ့ပြဿနာကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ brake ရှည်တွေကိုရေငွေ့လုံးဝဝင်လို့မရပါဘူး brake ရှည်တွေကိုရေခိုးရေငွေ့တွေဝင်နိုင်တဲ့ပြစ်ချက်တွေကအများကြီးပဲရှိပါတယ်တကယ်လို့ brake ရှည်ရဲ့အဖုံးကိုဖွင့်ထားတယ်ဆိုလို့ရှိရင်လည်းရေခိုးရေငွေ့တွေကဝင်နိုင်ပါတယ်ဒါအပြင် brake ရှည်ကိုသတ်မှတ်ထားတဲ့ကာလပြည့်သွားတဲ့အခါမှာလည်းရေခိုးရေငွေ့တွေဝင်နိုင်တာပဲဖြစ်ပါတယ်ဒါဆိုရင်လည်း brake ရှည်ရဲ့ boiling point ကထိုးကျသွားမှာပဲဖြစ်ပါတယ်ဒါကြောင့်မို့ brake ရှည်တွေကိုသတ်မှတ်ထားတဲ့ကာလမှာပုံမှန်လဲလှယ်ပေးတင်တာပဲဖြစ်ပါတယ်ဒါကတော့ brake ရှည်တွေကိုရေရောသွားတဲ့အခါမှာသူ့ရဲ့ boiling point ထိုးကျသွားတာကို graph နဲ့ဖော်ပြပေးထားတာပဲဖြစ်ပါတယ်ဒီအနေထားကတော့ brake ရှည်အသစ်ပဲဖြစ်ပါတယ် brake ရှည်အသစ်ထဲကိုရေက 0% လုံးဝမဝင်သေးတဲ့အခါမှာသူ့ရဲ့ boiling point ကမြင့်နေတယ်တကယ်လို့တစ်နှစ်လောက်အသုံးပြုရတဲ့အခါမှာ 2% လောက်ဝင်တယ်ရေက2% လောက်ဝင်သွားတယ်တကယ်လို့တစ်နှစ်ခွဲလောက်သုံးတဲ့အခါမှာ3% လောက်ဝင်တယ်2နှစ်လောက်အသုံးပြုတယ်တကယ်လို့3နှစ်လောက်အသုံးပြုတဲ့အခါမှာ brake ရှည်တွေကိုရေက9% လောက်ဝင်တယ်အဲ့ဒီအခါမှာသူ့ရဲ့ boiling point ကလုံးဝထိုးကျသွားတာပဲဖြစ်ပါတယ်ဒါဆိုရင်တော့ brake ရှော့တဲ့ပြဿနာကိုကြုံတွေ့နေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ brake ရှည်တွေကိုရေမရောအောင်ဂရုစိုက်ပေးရမှာပဲဖြစ်ပါတယ်ရေကိုရေငွေ့တွေမဝင်အောင်ဂရုစိုက်ပေးရမှာပဲဖြစ်ပါတယ်နောက်ထပ်ပြစ်ချက်တစ်ခုကတော့ brake ရှည်နဲ့ ABS ရဲ့ပြစ်ချက်ပဲဖြစ်ပါတယ်နောက်ပိုင်းကားတွေမှာဆိုရင်တော့ brake စနစ်မှာ ABS စနစ်ကိုလည်းအသုံးပြုလာကြတာပဲဖြစ်ပါတယ် ABS ဆိုတာကတော့ anti-lock brake system ပဲဖြစ်ပါတယ်ကားကို desktop ဖြစ်ခြင်းကနေပြီးတော့ကာကွယ်ပေးတာပဲဖြစ်ပါတယ် desktop ဆိုတာကတော့ဥမာအနေနဲ့ကားရဲ့ brake ကိုရုတ်တရက်အုပ်လိုက်တဲ့အခါမှာကားဘီးတွေကလုံးဝကိုရပ်တန့်သွားတယ်အဲဒီအခါမှာစလစ်ဖြစ်ပြီးတော့ရှေ့မှာရှိနေတဲ့အတားအဆီးတွေကိုသွားပြီးတော့တိုက်နိုင်တယ်စတီယာရင်ကိုကွေ့ပေမဲ့လည်းစလစ်ဖြစ်သွားတာဖြစ်တဲ့အတွက်ကို inertia သဘောအရဒီတိုင်းကားကရွေ့သွားတဲ့အတွက်ရှေ့မှာရှိနေတဲ့အတားအဆီးကိုသွားပြီးတော့တိုက်မိတယ်တကယ်လို့ ABS စနစ်ကိုထည့်ထားတယ်ဆိုရင် ABS စနစ်ကbrake ဖမ်းတဲ့အားကိုပြန်ပြီးတော့ချိန်ညှိပေးတာဖြစ်တဲ့အတွက်ကိုတိုက်ခိုက်တားဆီးတွေကိုအလွယ်တကူ꿰ပြီးတော့ရှောင်နိုင်တာပဲဖြစ်ပါတယ် desktop ဖြစ်ခြင်းကိုကာကွယ်ပေးတာပဲဖြစ်ပါတယ်တကယ်လို့ brake ရှည်ကိုအချိန်ကာလကြာကြီးအသုံးပြုပြီးတော့လုံးဝမလဲတဲ့အခါမှာ ABS စနစ်ကိုလည်းထိခိုက်စေတာပဲဖြစ်ပါတယ် ABS စနစ်မှာဆိုရင်တော့ ABS solenoid တွေပါပါတယ် brake ရှည်မကောင်းတဲ့အခါမှာ solenoid တွေရဲ့ပျက်စီးနှုန်းကိုလည်းပိုပြီးတော့မြန်စေတာပဲဖြစ်ပါတယ်တကယ်လို့ ABS တွေပျက်စီးတယ်ဆိုရင်တော့ ABS online လဲတာဖြစ်တဲ့အတွက်ကုန်ကျစရိတ်ကလည်းပို့ပြီးတော့များစီမှာပဲဖြစ်ပါတယ်ဒါကြောင့်မို့ ABS ပါတဲ့ကားတွေမှာဆိုရင်တော့ brake ရှည်ကိုသတ်မှတ်ထားတဲ့ကာလမှာပုံမှန်စစ်ဆေးလဲလှယ်ပေးတင်တာပဲဖြစ်ပါတယ်တကယ်လို့ brake ရှည်မလဲတဲ့အခါမှာနံပါတ်1 brake ချိန်နှင်းကျတာတွေ brake လျှော့တဲ့ပြဿနာတွေကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်နံပါတ်2အနေနဲ့ကတော့ brake မမိတဲ့ပြဿနာကိုလည်းကြုံတွေ့စေနိုင်ပါတယ်နံပါတ်3အနေနဲ့ကတော့ညှော်နှံ့ရတဲ့ပြဿနာတွေလည်းကြုံတွေ့စေနိုင်ပြီးတော့နံပါတ်4အနေနဲ့ကတော့ ABS ပါတဲ့ကားတွေမှာဆိုရင် ABS မီးလင်းပြီးတော့ ABS လုံးဝအလုံးမလုံးတဲ့ပြဿနာကိုကြုံတွေ့စေနိုင်တာပဲဖြစ်ပါတယ်
ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ brake စီတွေကိုကီလို 4800 မိုင်ရင်နဲ့ဆိုရင်တော့မိုင် 3000 နှစ်နှစ်တစ်ချိန်မှာပုံမှန်လဲလှယ်ပေးတင်တာပဲဖြစ်ပါတယ်တချို့ကတော့ brake စီကိုအချိန်ကာလကြာကြီးမလဲကြဘူးဒီတိုင်းပဲသုံးကြတယ်လဲစရာမလိုဆိုပြီးတော့ဒီတိုင်းသုံးတာကတော့လုံးဝမှားယွင်းတဲ့အချက်ပဲဖြစ်ပါတယ် brake စီကလည်းသတ်မှတ်ထားတဲ့ကာလမှာပုံမှန် maintenance လုပ်ပေးဖို့လိုအပ်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုသူဒ္ဓဖြစ်မျှဝေပေးခဲ့တာကတော့ကားရဲ့ brake စနစ်မှာအသုံးပြုတဲ့ brake စီရဲ့ပြည့်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘုသူဒ္ဓဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုစုံထိကြည့်ရှုပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ